အားလုံးကိုမင်္ဂလာပါ Morning Bread အတွက်နှုတ်ခတ်ပတ်တော်ဒီနေ့မနေ့ဝင်းကားခြင်းနဲ့နှုတ်ခတ်ပတ်တော်ရဲ့ခေါင်းစဉ်က8:3၌အသက်ရှင်ခြင်းနံပါတ်1လူရှိနံပါတ်2စာရမဏေရှိနံပါတ်3ဖရာသခင်ရှိဒီနေ့ကျွန်တော်ရဲ့အသက်တာဒီလူတွေရှိမှအသက်ရှင်တဲ့ခါမှာနှုတ်ခတ်ပတ်တော်စကားကောင်းသောစကားမေတ္တာစကားပြောနေဖို့အင်မတန်မှရည်ကြည်တာဖြစ်တဲ့ညီးတွားစရာစိတ်ပြည့်စရာအားငယ်စရာကိုယ့်ရဲ့အားနည်းခြင်းတွေကိုပြောနေမယ်အစားဒီနေ့နှုတ်ကပတ်တော်စကားများများပြောပြီးတော့မှတယောက်ကိုတယောက်ခွန်အားပေးနေမယ်ဆိုရင်ထိုမိသားဖွဲ့ခြင်းစကားပြောခြင်းဟာကျွန်တော်တို့ရဲ့အတ္တတာ၌အင်မတန်မှဝမ်းမြောက်ကြည်နပ်မိမှာဖြစ်တယ်အေဖဲဩရစာခန်းကြီး9အငယ်19စာလံတခြင်းမှစသောဓမ္မတခြင်းအမျိုးမျိုးတို့ကိုချင်းချင်းပြောဆိုဖတ်ရွေ့၍နူးညွန်သောစိတ်နှလုံးနှင့်သခင်ဖျားရှိ၌ကျူးအေး၍သခင်ဆိုကြလော့ဒီနေ့ဆာလံသခင်ဓမ္မသခင်ဆိုတာဟာဖျားသခင်ရဲ့ကြီးမြတ်ခြင်းဘုံကြီးခြင်းဖျားရှင်ရဲ့ဂုဏ်တော်ဖျားရှင်အံ့ဩဖျားလက်ရတော်များကိုတည်ဆူချီးမွမ်းထားတဲ့သခြင်းတွေဖြစ်ပါတယ်ဒါကြောင့်ဖျားသခင်ရဲ့ဘုံကြီးခြင်းလက်တော်လေးထဲ၌ကျွန်တော်တို့ယုံကြည်သူအချင်းချင်းမေတ္တာရဖွဲ့လျက်ဖျားသခင်ရဲ့ကြီးမြတ်ခြင်းလေးပေါ်မှာပြောနေဖို့အင်မတန်မှရည်ကြီးတာဖြစ်တယ်ပြဿနာရဲ့ကြီးမြတ်ခြင်းကိုပြောမဲ့အစားပြဿနာဟာဘလောက်ငါပေါ်မှာကြီးနေလဲလို့ပြောမဲ့အစားဖျားသခင်ဟာသင်၌ဘလောက်ထိကြီးမြတ်လဲဆိုတာပြောနေဖို့အင်မတန်မှရည်ကြီးတာဖြစ်တယ်ချစ်တော်မိဘညီကိုမတော်မများသင်ပြောလိုက်တဲ့စကားလုံးလေးဟာလေတုပေါ်မှာရှိနေတာဖြစ်တယ်သင်ပြောဆိုလိုက်တဲ့စကားလုံးတိုင်းဟာတစ်ချိန်မှာသင်စီတို့အေကံအမှန်ပြည့်စုံလာမှာဖြစ်သောကြောင့်ဘုရားသခင်ရဲ့ကြီးမြတ်ခြင်းတတ်နိုင်ခြင်းဘုံကြီးခြင်းတွေကိုသင်ပြောနေမယ်နှုတ်ကပတ်တော်စကားမေတ္တာစကားကောင်းသောစကားတွေကိုပဲသင်နှုတ်ကနေပြီးပြောနေမယ်ဆိုရင်အချိန်တန်တဲ့ကသင်သက်တာသင်ရဲ့မိသားစုပေါ်၌ဧကံအမှန်ပြည့်စုံလာမှာဖြစ်တယ်။ဘာကြောင့်လဲဆိုတော့နှုတ်ကပတ်တော်သည်အသက်ရှင်သောကြောင့်ဖြစ်တယ်။ဒါကြောင့်မလို့သင်လူတွေနဲ့တွေ့တဲ့အခါယုံကြည်သူချင်းချင်းတွေ့တဲ့အခါမှာသင်ပြောဆိုရမယ့်စကားလုံးသည်နှုတ်ကပတ်တော်စကား။ဘုရားရှင်ကြီးမြတ်ခြင်းစကားပဲဖြစ်ပါတယ်။ဒုတိယတစ်ချက်အနေနဲ့စာရမဏေရှိတော်မောင်း၌ကျွန်တော်တို့သည်နှုတ်ကပတ်တော်ရဲ့ဂတိတော်များကိုဝန်ခံကြွေးကြော်နေဖို့အတွက်အင်မတန်မှရည်ကြည်တာဖြစ်တယ်။ဗျာဒိတ်ကျမ်းခန်းကြီး7အငယ်37ကောင်းကင်ဘုံ၌ကြီးသောတန်ကယခုမှကယ်တင်ခြင်းဖြစ်၏တကူတော်လည်းဖြစ်၏ငါတို့ဘုရားသခင်နိုင်ငံတော်နှင့်သူ၏ခရစ်တော်ဤအာနာတော်ဆက်လည်းဖြစ်၏ကြောင်းမူကားငါတို့ညီကိုများကိုငါတို့ဘုရားသခင်ရှိတော်၌နေညမပြပြစ်တင်သောယံသူကိုအောက်သို့ချလေပြီသူတို့သည်သိုးငယ်၏သွေးအားဖြင့်၎င်းမိမိတို့သက်သေခံချက်နှုတ်ကပတ်တော်တရားအားဖြင့်၎င်းအောင်မြင်၍သေခံသည့်တိုင်အောင်ကိုယ့်အသက်ကိုမနှမျောကြယေရှုခရစ်တော်ရဲ့အသွေးတော်အဖြစ်နေဖျားရှင်နှုတ်ကပတ်တော်အဖြစ်မာနကိုအောင်မြင်ရသောအခွင့်ကိုကျွန်တော်ရရှိခဲ့ပြီးဖြစ်တယ်မာနဟာလောကမှာတရားဝင်ရှိနေတုန်းပဲဖြစ်တယ်ဒီမာနဟာသင်ရဲ့အတ္တတာ၌ပြဒနာအခက်ခဲဆင်းမပြေမှုလေးကိုအမြဲတမ်းယူဆောင်လာပေးမှာဖြစ်တယ်အဲ့လိုမျိုးအခြေအနေမျိုးကိုသင်ရောက်ရှိသွားတဲ့အခါမှာသင်ပြဒနာထဲမှာတက်ရှင်နေရတဲ့အခါမှာနေ့ရက်စဉ်တိုင်းသင်ရဲ့အတ္တတာ၌ဂတိတော်ပေါင်းမြောက်များစွာကိုသင်ကြွေးကြော်ဝန်ခံနေဖို့အတွက်အင်မတန်မှရည်ကြီးတာဖြစ်တယ်အဲ့ဒီကြွေးကြော်ခြင်းဟာလူတွေကြားဖို့ထက်သင်ရဲ့ကြွေးကြော်ခြင်းဟာစာရမဏေရဲ့ရှိမှာနှုတ်ကပတ်တော်ကိုယုံကြည်ခြင်းနဲ့ကြွေးကြော်နေဖို့အင်မတန်မှအရေးကြီးတာဖြစ်တယ်။စာရမဏေအသင်တတာကိုပိတ်လောင်ထားမှဖြစ်တယ်။ပြဒနာအခက်ခဲဆင်းမပြေမှုယောဂနဲ့ပိတ်လောင်ထားတဲ့အခါမှာကြွေးကြော်ခြင်းအဖြစ်သင်အသက်တာ၌လွတ်မြောက်ခြင်းကိုအေကံမှရမှဖြစ်တယ်။တတိယတစ်ချက်နေနဲ့ဘုရားသခင်ရှိတော်မှန်တိုင်းကျွန်အသက်ရှင်တဲ့အခါမှာကျွန်ရဲ့အသက်တာသည်ရှိကိုရှိတိုင်းဝန်ခံရမှာဖြစ်တယ်။ဒီဖျားကိုကိုးကွယ်တဲ့ကဖျားကိုချီးမွမ်းတဲ့ကဖျားခင်မျက်မှောက်တော်ဟာနေရာတိုင်းမှာရှိတယ်၊ချိန်တိုင်းမှာရှိတယ်။သင်ဟာဖျားရှင်မျက်မှောက်တော်ထဲကိုရောက်သွားပြီးဖျားရှင်ကောင်းမြတ်ခြင်းကိုခံစားနေရပြီဆိုရင်ယုံကြည်သည်မိသားဖွဲ့ခြင်း၌သင်ရောက်သွားတဲ့ကဖျားကိုချီးမွမ်းကိုးကွယ်နေရင်းနဲ့မျက်မှောက်တော်ထဲမှာသင်ဖျားကိုသင်ပြောရမယ့်စကားကရှိကိုရှိတိုင်းကိုယ်ကိုယ်နေဖို့ဖြစ်တယ်။ကိုရောကျွန်တော်မှဒီလိုခက်ခဲနေရှိတယ်။ကျွန်တော်မှဒီလိုပြဿနာလေးရှိတယ်။သို့တော်လည်းကိုရောရှင်သည်ကျွန်တော်ကိုခွန်အားပေးထားလို့
ကျေးဇူးတော်ချီးမွမ်းတယ်။နေရစင်တိုင်းမှာသင်ရဲ့အသက်တာမှာအားနည်းခြင်းတွေရှိတယ်။ဇာတိပဂရိနဲ့အသက်ရှင်မိခဲ့တဲ့အရာတွေရှိတယ်။ဖယားခင်မကြိုက်မနှစ်သက်တဲ့အသက်တာနဲ့အသက်ရှင်မိခဲ့တဲ့အရာတွေရှိတယ်။အဲ့ဒီအရာလေးထဲမှာသင်သက်တာသည်စိတ်ပြည့်အားငယ်နေမဲ့အစားဖယားရှင်မျက်မှောက်တော်ဟာသင်နဲ့အတူရှိနေတာဖြစ်သောကြောင့်ဖယားကိုမျက်မှောက်ပြုပြီးတော့ရှိကိုရှိတိုင်းဝန်ခံဖို့အင်မတန်မှရည်ကြီးတာဖြစ်တယ်။ဒီနေ့များစွာသောသူတွေဟာဒီနေ့ဖယားရှင်မျက်မှောက်တော်ထဲမှာကြွေးကြော်ကြတယ်လောကမာနရဲ့ရှိကိုရောက်တဲ့ခါမှာညှိတွားကြတယ်ပြောင်းပြန်ဖြစ်နေတာဖြစ်တယ်ကျွန်တော်တို့တွေကဒီနေ့မျက်မှောက်တော်ထဲမှာရှိကိုရှိတိုင်းဝန်ခံပြီးတော့မှလောကထဲမှာသင်ဟာကြွေးကြော်သောသူဖြစ်ဖို့အတွက်ဖယားရှင်အလိုရှိတာဖြစ်တယ်ဒီနေ့သင်ရဲ့အတ္တတာထဲမှာလူလေးရှိမှသင်နှုတ်ကပတ်တော်စကားကောင်းသောစကားမေတ္တာစကားကိုပြောဖို့ဖြစ်တယ်။ဒီနေ့သင်ရဲ့တတမှာပြဿနာအခက်ခဲအမှောင်တုယောဂါထဲမှာသင်ရောက်နေရင်နှုတ်ကပတ်တော်၌ကြွေးကြော်ဝန်ခံဖို့အင်မတန်မှရည်ကြီးတာဖြစ်တယ်။ဘုရားရှင်မျက်မှောက်တော်ကိုသင်ခံစားနေရတဲ့အခါဘုရားရဲ့မျက်မှောက်တော်ထက်ကိုသင်ရောက်သွားတဲ့အခါမှာရှိကိုရှိတိုင်းဝန်ခံပြီးတော့မှဘုရားရှင်ဖွင့်ပြမှုကိုခံယူဖို့အတွက်ဒီနေ့ဝင်ကအားပေးခြင်းနဲ့အရောက်စီတိုင်းကိုဖျားသခင်ကောင်းချီးပေးပါစေ။